ညီမလေးတို့ပေးစာများသုံးညီမလေးအကိုနဲ့ခင်မင်းရင်းနှီးတဲ့ညီမလေးတို့အရွယ်ကောင်လေးတစ်ယောက်ရှိတယ်။သူက၄တန်းနဲ့ကျောင်းထွက်ခါအလုပ်ခွင်ဝင်ခဲ့တယ်။သူ့ရဲ့ပထမဆုံးအလုပ်ကစတီးကဟီဆိုတဲ့အလုပ်တစ်လပဲကြာတယ်။တင်ပေးတဲ့ဆရာရဲ့အပြောအဆိုကိုမခံနိုင်လို့အလုပ်ထွက်လာခဲ့တယ်။နောက်တစ်ခါကားအောက်ပိုင်းပြင်တဲ့ workshop မှာအလုပ်လုပ်တယ်။နှစ်ပတ်ပဲကြာတယ်။အလုပ်ရှင်ကဆဲဆိုတာကိုမကြိုက်လို့ထွက်လာပြန်တယ်။နောက်အလုပ်ထပ်ပြောင်းတယ်အခုထိတော့အေးဆေးပဲဘယ်ချိန်ဘာဖြစ်လာမလဲစောင့်ကြည့်ရအောင်မယ်နှစ်ခုသုံးခုလှုပ်ဖို့တော့အတွေ့အကြုံရပြီးဟိုနဲ့ဒီဆက်တော့လှုပ်တက်သွားတာပေါ့ဒါပေမဲ့မကျွမ်းကျင်ဘူးနော်ကဲညီမလေးသူ့ကိုသုံးသက်ကြည့်ရအောင်သူအလုပ်ထွက်လာရတဲ့အဓိကအကြောင်းရင်းကအပြောအဆိုမခံနိုင်လို့ပဲအစမှဆရာဖြစ်သူကချိုချိုသားသားပြောမှာပေါ့နှစ်ခါသုံးခါပြောလို့မှအစင်မပြေစကားချမ်းတွေလာတော့မယ်စကားချမ်းကိုတရိတ်ဆန်တောင်မကြိုက်ဘူးဆိုပေမဲ့တရိတ်ဆန်ထက်ညံရင်မြင့်တဲ့လူကအပြောအဆိုမခံရအောင်ကြိုးစားပြီးလုပ်ရမှာပေါ့မဟုတ်ဘူးလားမိမိအကျိုးလိုလားသူတွေရဲ့အပြောအဆိုကိုမခံနိုင်ဘူးမလိုက်နာနိုင်သူတွေဟာဘဝရဲ့တိုးတက်ကြောင်းကိုကိုယ်ပိုင်ပိတ်ပင်တားဆီးနေတာနဲ့အတူတူပဲညီမလေးရဲ့မြတ်စွာဘုရားရှင်ကကေတီတုံမှာဟောထားတာကအကျမ်းအနုနှမျိုးလုံးဖြစ်ဆုံးမမရဆုံးမခတ်သူကိုငါဆုံးမထိုက်တော့တပြည့်မဟုတ်တော့ဘူးလို့တခါတည်းလစ်လျူရှုနေလိုက်တယ်မြတ်စွာဘုရားရှင်အဆုံးအမကိုမခံရသူကအကောင့်အစိုးအကြောင်းကျိုးကိုမသိရတော့လို့လမ်းမှန်ထက်လမ်းမကိုရောက်သွားရတော့တယ်အဲ့ဒီလိုလူမျိုးကိုဘုရားတတ်တာခံရတဲ့လူလို့ခေါ်တယ်သူ့ရဲ့အသက်ကိုတတ်နေတာမဟုတ်ဘူးသူဟာဘုရားရှင်အဆုံးအမကိုမရတာကိုရည်ရွယ်ပြောတာပါညီမလေးစဉ်းစားကြည့်စမ်းဒီဘက်ခင်မှာဆရာသမားမိဘတွေကပြောတာကိုနားမထောင်ပဲကျွတ်ဆက်လုပ်ပြနေတဲ့လူငယ်တွေကိုယ့်ရဲ့အပြောဆိုခတ်မှုကြောင့်နားတဲ့သူတွေရဲ့လစ်လျူရှုခံရခြင်းဆိုတဲ့ဆရာသက်မိဘသက်ခံရသူတွေဘလောက်များလဲဆိုတာညီမလေးတို့လူငယ်တွေကအချင်းချင်းကိုပိုသိမယ်ထင်ပါတယ်မိမိအကျိုးကိုလိုလားသူကတက်တိနားလဲစေခြင်းတိုးတက်စေခြင်းလို့ပြောတာကိုနားခံလွယ်ပြီးလိုက်နာသူဟာသူ့ဘဝရဲ့တိုးတက်မှုတွေလမ်းကြောင်းပွင့်တယ်လို့ကုသိုလ်ကောင်းမှုတွေလည်းများရပါတယ်သူဟာနာခံလွယ်တဲ့အတွက်ဆရာတွေကစကားချမ်းတွေပြောလဲစိတ်မနာပဲစကားချမ်းတွေရဲ့နောက်ွယ်မှာမိမိကိုတိုးတက်စေခြင်းတဲ့ဆရာသမားတွေရဲ့စေတနာကိုမြင်ပါတယ်ရွာရင်ကျေးလိမ်မှာတင်တန်းကြီးမှာညီမလေးတို့သင်ခဲ့ရတဲ့မင်္ဂလာကဗျာတွေကိုမှတ်မိသေးလားဝတ်စားနေထိုင်ရန်ခတ်သိမ်းစိတ်ကိုချုပ်ထိန်သီးခံလေကျိုးချောင်းပြညွန်ဆုံးမစကားကိုပြောကြားလာကနာလွယ်စေသူမြတ်ပုဂ္ဂိုလ်ဟူသည်များကိုမကြာခဏတွေ့ဆုံလေတဘာဝတွေ့မှန်ကန်ရေးဆွေးနွေးမပြတ်ပေအဲဒါမှဗုဒ္ဓဝါဒကပ္ပမင်္ဂလာတွေအဲ့ဒီကြပြတဲ့ကကြိုးကြောင်းပြညံဆုံးမစကားကိုပြောကြားလာကနားလွယ်စီဆိုတာလေးမှတ်မိပြီလားဆရာသမားမိဘတွေရဲ့ကြိုးကြောင်းပြတဲ့ဆုံးမစကားကိုနားထောင်ပြီးလိုက်နာသူဟာသောဝဆက်တတာမင်္ဂလာနဲ့ပြည့်စုံတဲ့သူပဲစိုးဆုံးမလွယ်ခြင်းကုန်တဲ့ပြည့်စုံရှင်ဟာဘဝမှာမရှိမဖြစ်လိုအပ်တယ်ဆိုတာကိုသိစေခြင်းလို့မြတ်စွာဘုရားကမင်္ဂလာတရားတော်ဖြင့်ဟောကြားခဲ့တာကိုအခုဆိုညီမလေးလည်းသိလောက်ပါပြီ။ဒါကြောင့်ညီမလေးဘဝမှာအရေးကြီးတဲ့အတန်းပညာရှာတာပဲဖြစ်ဖြစ်အတန်မွေးမှုပညာရှာတာပဲဖြစ်ဖြစ်ဘာပဲလုပ်ဆုံးမလွယ်နာခံလွယ်တဲ့သူဟာပြောဆိုဆုံးမခတ်တဲ့သူထက်အရာရာသာလွန်တဲ့ဆိုတာကိုဘဝရဲ့မရှိမဖြစ်လိုအပ်တဲ့သင်ခန်းစာအဖြစ်ရောမြတ်ဗုဒ္ဓရဲ့ဘဝနေနေအဆုံးမမင်္ဂလာတရားအနေနဲ့ပါမှတ်သားထားလိုက်ပါညီမလေးစာနဲ့နဲ့ရှည်သွားတယ်သိတဲ့နာကိုသိစေခြင်းနဲ့အခုရဲ့စေတနာလို့မှတ်ယူလိုက်ပါကျမ်းမာရေး view site ပါညီမလေးဒီညီမလေးတို့ပေးစာများကိုကျွန်တော်2015ထဲကရေးခဲ့တာဖြစ်ပါတယ်ဒီစာထဲမှာပါတဲ့ကောင်လေးကအခုဆိုလို့ရှိရင်နိုင်ငံသားမှာworkshop မှာဆရာကြီးတယောက်ဖြစ်နေပါတယ်သူ့ရဲ့အမိုးကျင့်နေတဲ့အားလုံးပြောင်းလဲသွားပါပြီအဆုံးထိနားထောင်ပြီးလို့အားလုံးကိုကျေးဇူးတင်ပါတယ်